ဆရာတော်တန်ခတော်များနဲ့ညီတော်တော်များဓမ္မမိတ်ဆွေတက္ကမအများဆရာလေးဆရာကြီးများအားလုံးပဲမင်္ဂလာပါအခုဥစင်းနေနဲ့အားလုံးကိုမျှဝေပေးချင်တာကတော့ဘာသမယသောမိဆက်လေးဖြစ်ပါတယ်။ဘာကြောင့်မာသမယသောမိဆက်ကိုမာသမယသောကိုမိဆက်ပေးချင်တာလဲဆိုတော့ အဘ <OR> um ို့တိတ်မကြမီအချိန်တော်အတွင်မှာနေုံလာပြည့်နေရောက်ရှိတော်မှာဖြစ်ပါတယ်ဒီနေ့ကတော့နေုံလာဇံဒီနေ့နေုံလာဇံမယက်နေပေါ့အဲတော့နေုံလာပြည့်မဟာသမယအခါတော်နေဆိုပြီးတော့ဥစဉ်တို့အခါတော်နေဆိုင်ရာဒီမှာ မဟာသမယခါရဏီရဲ့ဉယုံလာပြိနေ့ကိုတတ်မှတ်ပါတယ်။ဉယုံလာပြိနေ့မှာပဲမြတ်စွာဘုရားရှင်ကိုရိုမြတ်ဒီမဟာသမယတုတ်တန်ကြီးကိုဟောကြားတော်မူတဲ့မဟာသမယတုတ်ဖြစ်ပေါ်လာတဲ့အကြောင်းရင်းကလည်းပဲဓမ္မမိတ်ဆွေတို့ညီတော်နှောင်တော်တို့သိထားပြီးတဲ့အတိုင်းပဲခပိလဝေါပြည်နဲ့ကောလျာပြည်ကြားရှင်ကိုအကြောင်းပြုပြီးတော့ ပြဒနာ၄အကြီ <google> းအက you know yes. you know ျယ်ဖြစ်ကြ။ရှိကိုအကြောင်းပြုပြီးတော့ပြဒနာ၄အကြီးအကျယ်ဖြစ်ကြတော့သွေးချောင်းစီးမဲ့အဖြစ်ကိုဘုရားမြတ်စွာဘုရားရှင်မြင်တော်မူတဲ့အ textwidth အဲဒီနေရာကိုသွားပြီးတော့သွေးချောင်းမစီးရလေအောင်၊ရှင်ပွဲကြီးတွေမဖြစ်ရလေအောင်အတ္တပေးအန္တရာယ်တွေမထိခိုက်ရလေအောင်ဆိုပြီးတော့ဘုရားမြတ်စွာဘုရားရှင်ကိုရမြတ်ညီညွတ်ရေးတရား ဉာဏ်ကြံရည်တရားဟောဖို့ညွှန်ကြားခဲ့တဲ့နေ့တနေ့လဲပြောလို့ရပါတယ်။အဲတော့ဒီနေ့ကတော့မဟာသမယသုံးနဲ့ပတ်သက်ပြီးတော့လက်ရှိညေရဏတော်တွေရောဒကာဒကာမတွေရောအားလုံးကမဟာသမယသုံးကိုရုပ်ပတ်တဲ့အခါမှာနှက်တွေချစ်လာအောင်လူတွေချစ်လာအောင်အကျိုးတရားတွေတို့ပွားလောင်းဆိုပြီးတော့ရုပ်ပတ်ပူဇော်ကြခေတ်ကတန်းတော့ အဲ့ဒီလောက်နဲ့တင်ရတ်တက်နေလို့မရဘူး။အဲ့ဒီလောက်နဲ့တင်ရတ်တက်နေမယ်ဆိုရင်ယက်စွာဘုရားရှင်ဟောဘောင်ညွန်ကြဆူဆုံမှလိုက်တဲ့မဟာသမယတုတ်ကြီးရဲ့နောက်မှာတမာပရိပါဇဏီယတုတ်အစရှိသည့်6တုတ်ပေါ်လေးအဲ့ဒီတုတ်တန်တွေရဲ့အနှစ်သာရတွေပျောက်ဆုံးသွားလိမ့်မယ်။သို့တောလည်းပဲဒီမဟာသမယတုတ်တန်ကြီးကိုရုပ်ပတ်ပူဇော်တဲ့အခါမှာအကျိုးတရားတွေမရဘူးလားဆိုတော့ရတယ်တဲ့။ ရှိရှိဆရာတော်ဘုရားကြီးတွေ ਨੇ ရှိရှိတော့เจ้าတကာเจ้าอมัชကြီးတွေ பி စည်းလေးပါดกาดกามัชကြီးတွေอาทนาကို66ထောက်ပန်းလူတန်းသွားကြတယ်ดกาကြီးတွေดกามัชကြီးတွေကိုယ်တိုင်ကိုကมหาทเมยะท้องကိုยุพัทปูโซจ้ะมหาทเมยะท้องကိုยุพัทปูโซပြီးတော့ณกองณเม็ดติရဲ့ထောက်ပန်းမှုอออซวนကိုอยู่ပြီးတော့တို့อาทนาပြุจ่าတယ်เนาะအဲ့ဒါမျိုးရှိဒီမှာလဲကြပါလေးတပုတ်ရေးထားတယ်มหาทเมยะท้องเมษတ်ဆိုတော့มหาทเมยะเมษတ်ยုံหลောက်ပါ မဟာသမယံယွနာခံဤကံတတ်ရှိမိတဲ့မဟာသမယတုတ်ကိုယွသူယောနာသူယောအတတ်ရှိမယ်ဒါကယုံကြည်မှုနဲ့အလုပ်လုပ်ရတာပါမယုံတဲ့သူကတော့ပဲယွ့မလဲမယုံတဲ့သူကတော့မဟာသမယတုတ်ဟာဘယ်လိုမှအတတ်မရှိနိုင်ဘူးဆိုပြီးတော့မယုံတဲ့သူကလည်းဆောရကတက်မှာပဲသို့တော်လည်းပဲယုံကြည်ဖြစ်စေမယုံကြည်ဖြစ်စေရောဖပပူဇော်လိုက်လို့ဘာအကျိုးအမြတ်ပြီးတော့အချီးနီးမဖြစ်ပါဘူး မဟာသမယယုတ်နာကဤကံတက်ရှိမိအသက်ရှိခြင်းနဲ့ကျမ်းပါခြင်းနဲ့၎င်းတမြတ်တွေရဲ့ဆောင်းဆောင်မှုကိုရခြင်းနဲ့ဆိုရင်းနဲ့မဟာသမယတော့ကိုရပ်ဖက်ပူသောပါဒါရှိသေးတော့တကယ်ပညာရှိဆရာတော်ကြီးတွေစာတက်ပြတဲ့ဆရာတော်ကြီးတွေရေးတော်တာပါချမ်းသာသူကမှန်ပြေဝါတဲ့ရွတ်ကြဉဏ်စီစီချမ်းသာသူက၄လဲပြေခြင်းနဲ့ဆိုလို့ရှိရင်ရွတ်ပါတဲ့ နော်နတ် देव ရာနှစ်တတ်မှာယွတ်ပါအလီလီတဲ့။နကောင်နှမတွေနှစ်တတ်မှုကိုရခြင်းနေဆိုရင်လေဒီမဟာသမယတို့ကိုရွတ်ရပါတဲ့။နောက်ဘေးရန်ဥပ္ပမညိကမပြတ်ရွတ်ရမယ်တဲ့။ဘေးဥပ္ပအန်ဒီရီလည်းပဲမကြုံခြင်းဘူးမဆုံးခြင်းဘူးမတွေ့ခြင်းဘူးဆိုလို့ရှိရင်လေဒီမဟာသမယတို့ကိုရွတ်ထားမှပဲ။ကြည့်လေသူတော်ဘာတွေဒုက္ခရောက်နေကြတယ်။အဲ့ဒီဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေတဲကမှလူတိုင်းမသေးကြဘူး။ လူတ <anto> ိုင်းဒုက္ခမရောက်ကြဘူးအဲ့လိုလေးရှိကြလူတိုင်းဒုက္ခမရောက်ကြဘူးအသက်အန္တရာယ်တွေနဲ့ကြုံတွေ့နေတဲ့နေရာတွေကိုသွားပြီးတော့ပံပိုးပေးနေတဲ့ရှင်ရထုကနွမ်းပါနေတဲ့သူတွေကိုသွားပြီးတော့ပံပိုးကူညီပေးနေတဲ့လူတွေရှိအဲ့ဒီတဲမှာခရိယံဘာသာဝင်တွေလည်းရှိမယ်ဗုဒ္ဓဘာသာဝင်တွေလည်းရှိမယ်ခရိယံဘာသာဝင်ကလည်းသူတို့ယုံကြည်ရာကိုသူတို့ကိုးကွယ်ပြီးတော့အားထားပြီးတော့သူတို့သွားပြီးတော့ကူညီကြသလိုဥစဉ်တော်ဗုဒ္ဓဘာသာဝင်မြန်မာလူမျိုးဗြဟ္မိတ်ညီကိုမောင်နှမတွေကလည်းပဲနော် ဘောရာမြတ်စွာဘုရားရှင်ဟောဘောညဉာဆူဆုံးမခဲ့တဲ့တရားတော်တွေထဲကနေပြီးတော့မှဒီမဟာသမယတုတ်တိုင်ကြီးကိုရွတ်ဖတ်ပူဇော်ကြ။နောက်ပဋ္ဌာန်းဒေသနာတော်တွေကိုရွတ်ဖတ်ပူဇော်ကြ။ပိယိတ်ဒေသနာတော်တွေကိုရွတ်ဖတ်ပူဇော်ကြ။ယင်းနဲ့ကိုယ်အတ္တအံဒီရဲ့ကင်းအောင်ကိုယ်အတ္တလုံခြုံမှုရှိအောင်၊စံမာယီကောင်းအောင်၊ជីវ아이တို့တဲ့အောင်စသည်အပြည့်ရွတ်ဖတ်ပူဇော်ကြ။တိုးတောလည်းပဲဒါကအကာအစင်ပဲရှိသေးတယ်။အကာအစင်ဖြစ်ဖြစ်အနှစ်သာရအစင်ပဲဖြစ်ဖြစ်ကုသိုလ်ရတာကိုသိကြတယ်နော်။ဒါကြောင့်အကျိုးတရားဖြစ်ထွန်းမှာကတော့သိကြတယ် ရွတ်လေရွတ်ပါလိုက်နာပါမှန်စွာထုလိုက်မယ်တဲ့နော်ရွတ်ရုံနဲ့မဟုတ်ဘူးတဲ့လိုက်နာဖို့လေလိုအပ်ပါတယ်တခြားကရွတ်တော့ရွတ်တယ်မလိုက်နာဘူးဆိုတော့ရွတ်ပဲရှိတယ်လို့ဒီလိုပြောကြတယ်လေအကာပဲရှိတယ်အနှစ်သားတောင်မရှိဘူးဆိုတော့ဒီတော့မဟာသမယတုတ်ကိုရွတ်ဖက်ပူဇော်တဲ့ပုဂ္ဂိုလ်ရဲ့စိတ်တဏ္ဍာမှာလည်းပဲငြိမ်းချမ်းနေဖို့အေးချမ်းနေဖို့လိုအပ်တယ်ငြိမ်းချမ်းအေးချမ်းမှသာလေမဟာသမယတုတ်ကိုရွတ်ဖက်ပူဇော်တဲ့အခါဒီနှကောင်းနှမျက်တွေကလည်းကိုယ်နာကိုရောက်လာမယ်ပေါ့ကိုယ့်ရဲ့တဏ္ဍာမှာဒေါသတွေကြီးနေမယ်ကိုယ့်ရဲ့တဏ္ဍာမှာ မနာတူတဲ့စိတ်တွေရှိနေမယ်ကိုယ့်ရဲ့တန်တမ်းမှာမကြည်ညက်မှုတွေထူထပ်နေမယ်ဆိုလို့ရှိရင်ပြည့်ကို့နှားကိုဘယ်နဲ့ကောင်းနဲ့မြတ်မှာရောက်မလာဘူးရွံ့ယုံပဲရှိမယ်ရွတ်တဲ့အချိန်ကုတူလေးပဲဝစီကံကုတူလေးပဲရမနောကံစိတ်တွေကနေပြီးတော့ညစ်ပြီးတော့မရွတ်နိုင်တဲ့ခါကျတော့မနောကံအဆွမ်းနဲ့ဖြစ်ပေါ်လာမယ်ကုတူတရားတွေမရှိတော့တချို့ကမနောနဲ့အလုပ်လုပ်ရတယ်ဒီမနောကံစိတ်ကနေပြီးတော့စိတ်ဆွမ်းအားတွေနဲ့ကိုယ့်ရဲ့စိတ်တတ်ကိုမြင့်တင်ပြီးတော့အဲဒီနဲ့ကောင်းနဲ့မြတ်တည်းရဲ့ဆောင်းဆောင်မှုကိုယူရတယ်ဒါပါစက်မှာတော့ကို ကိုယ်တော့ကိုဒိုပါးစက်မှာတော့ဖယားဖယားလက်ကကာယကာယဆိုတာရှိတယ်အဲ့ဒီကကြာတော့ရွတ်လဲရွတ်ပါတဲ့နော်လိုက်လဲလိုက်နာပါတဲ့အဲ့ဒီလိုရွတ်မယ်လိုက်နာမယ်ကျင့်သုံးမယ်ဆိုရင်တော့အေကံမုတ်ချထူပါလိမ့်မယ်တဲ့မဟာသမယတုတ်ကိုရုပ်ဖက်ဘူးဆိုရင်လीနော်အဲဥစဉ်ကစာအုပ်လဲမိစ္ဆာပေးခြင်းဒါဒီစာအုပ်ထဲမှာကဗာလဲဒီစာအုပ်ဒီစာအုပ်ကဥစဉ်တို့ရဲ့နော်ဥစဉ်တို့ ပါဠိတက္ကတော့ညောင်တွုံးចောင်းတိုက်မှာနေកេះវិញတော့កលាយនតាចောင်းတိုက်မှာနေခဲ့បាទអីរីលាយនតាចောင်းတိုက်မှာស ਿਆ រោគុណតាវិវន្តៈဆိုរាရှိတယ်បរមជ្ឈអកកម្មជ្ឈអវណ្ណតកចောទៅပြီးတော့ចော3ចောស ਿਆ រោเนาะអីរ៉ាទីវិកអវរតាសិលាស ਿਆ រោលេខិបបាទអဲអីស ਿਆ រោលោកបရားកាနေពីរ ဤတာထုတ်ဝေထားတဲ့လိုရာပြေวะမဟာသမယသုတ်တော်များတဲ့နှတ်တို့ချရာမဟာသမယခုနှစ်တုပ်လုံးဆိုင်ရာမှတ်ပွဲအခါတော်နေ့ညှပ်ဖက်ရဂျိုးများဆိုပြီးတော့အစုံလင်ကိုဒီဇအုပ်နဲ့ထုတ်တာဗျ။ဒါဒီဇအုပ်နဲ့ထုတ်လာ။မဟာသမယသုတ်ကိုတဲ့ရုပ်ဆုံမဲ့나ယူជីညိုကြမယ်ဆိုလို့ရှိရင်တတန်းစီနေရမယ်အသက်ရှိမယ်စီဝါဥစာကျက်တိမင်္ဂလာဓိဖြစ်ထွန်းမယ်တဲ့အနက်မြမာတို့ရဲ့စောင့်ရှောက်မှုကိုခံယူရမယ်တဲ့အနာယောကနဲ့ဘေးအန္တရာယ်ကိုပေးဖြောက်ပေးနိုင်တယ်တဲ့ဒီတုတ်တန်ကလေ နောက်တစ်ခါကပါလဲနတ်ချစ်စေလို့လဲအမိရရတဲ့နတ်ချစ်စေလို့အမိရရတဲ့အတွက်ကြောင့်နတ်တွေကရှာဖွေပြီးတော့나ယူ나ယူခြင်းကြတဲ့တရားဒေသနာလဲဒီတုတ်တံပဲတဲ့မဟာသမယတုတ်ကိုရုပ်ပတ်ရင်ဓာတ်တွေကဘာကြောင်ဆောင်းချောက်တယ်လဲအချိုးကြီးမအောင်မသမယတုတ်ကိုဘလို့စနစ်တကျရုပ်ဖတ်ရမလဲတဲ့မဟာသမယတုတ်ပေါင်းကဘယ်များရှိတယ်လဲတဲ့က봐ရန်တူခြင်းဖြစ်ကြတဲ့နဂါးနဲ့ဂလုံတကြားနဲ့အတုရာတွေ ဘဲခါမှာညညွတ်ပြီးတော့ငိမ့်ချမ်းကြီးရကြတယ်လေ။ကဗဗငိမ့်ချမ်းကြီးရအောင်ဘဲတုတ်တန်တွေကဆောင်ရွက်ပေးတယ်လေဆိုပြီးတော့ဒီစာအုပ်မှာလ ਾਇ နာဆရာတော်ဥနာဒာပြိဝင်သားကအညွန်လေးရေးပြီးတော့စာအုပ်တော်တော်ထူတယ်ဗျ။စာအုပ်တော်တော်ထူတယ်။မဟာသမယတော့မာတော့ကဗျာလေးတွေမပါဘူး။တခြားတမာပရိပတ်ပါဇဏီယအတုတ်တို့မာပြွာစွာမြွာစွာစသည်အရအဲ့ဒီတုတ်တန်တွေမှာတော့ကဗျာလေးတွေဆရာတော်ဘုရားကထည့်ထားတယ်ခင်ဗျ။ဆရာတော်ဘုရားလည်းလ ਾਇ နာဆရာတော်ကလည်းအဲ့လိုမျိုးရှာရှာပွေပွေနဲ့ ထေရတာပါဗျာ။ဥပါတ္တမပရိပาสနိယသုံးပါဆိုလို့ရှိရင်ဗု္ဓစာမီမူနိုင်ဗုဒ္ဓပညာဒိဋ္ဌိနာပါရင်ကြံပရိနိဗ္ဗုဒံထိတတ်တဲ့နေကမ္မကရာပະနုဿကာမီကထံဘိဘုတာမသောလောကီပရိပ္ပစီယာတဲ့။အဲ့ဒါလေးကိုကြပြားလေးစီထားပါတဲ့ခဗျာ။ကာမဂုံပေခွာတောထွက်လာကောင်းစွာပေသူစဉ်တနီဆိုပြီးတော့အဲ့ဒီလိုလေးတွေအမေမြန်းလေးနေနဲ့နေမိတာဘုရားရှင်ကမေမြန်းပြီးတော့ဗဂတိဘုရားရှင်ကဖြေတော်မူတယ်တဲ့။ လေ <test> ာကီမင်္ဂလာဆွံပေကွာကောင်းစွာကျင့်နေသည်လောကီမင်္ဂလာတွေဆွံပေပြီးတော့ကောင်းစွာကျင့်တာဟာကမ္မဂုံကိုပယ်ခွာခြင်းပဲတာဂဝိနေဓမာနုတေသူဒိဗေသူကာမေသူသာဘိဘိကဝေဒိကမ္မဘုံတမိစ္ဆာတမတမသောလောကီပရိဘဇိယလူပီကာမနကာမယာဂတမပေယမိတရားသိလျင်ဘဝကင်းတန်ရှင်းကောင်းစွာနေရသည်တူว่าအဲ့လိုမျိုးဟောညိတော်တော်များအနေနဲ့ဆိုဆိုရင်တော်တော်သိမ့်တော်တယ် อ่านิรณาณณะมาဆိုလို့ရှိရင်ဒီစားအောင်ရှည်အောင်ကောင်းတယ်ဒီကြပြာလေးတွေလဲတော့တင်လိုက်နော်ဗျာဒီကြပြာလေးတွေလေတော့တမပရိပาสဏီယသောကကနေစပြီးတော့ကြပြာလေးတွေဂါရတပုတ်တိုင်းရဲ့တပုတ်တိုင်းရဲ့အောက်မှာကြပြာလေးတွေရေးတိုင်းဒီလိုอ่ะအကုန်လုံးလဲမကြည့်ရသေးဘူးမကြက်ရသေးဘူးမမတ်ရသေးတဲ့အတွက်ကြောင့်မဟုတ်လို့ဒါအလို့မပြောနိုင်ဘူးဗောနော်စားအောင်ကြည်ပြီးတော့ပြောอ่ะဒီမှာတမရာသုံးလဲ ပဒပြီးတော့အမွန်လေးကာရာရှိတယ်နော်အမွန်လေးကာရာရှိတယ်နောက်နိဒန်းနဲ့ဗျာမကြီးလေးဦးကချီးကျူးတဲ့အပိုင်းလေးကာရာရှိတယ်ဗျာမကြီးလေးဦးညဇောဘုရားရှင်ကိုညဇောဘုရားရှင်ကိုချီးမွမ်းနိုင်နောက်ဘုရားရှင်ကနှပ်ဗျာမာတွေကိုနှပ်ဗျာမာတွေစီဝေရောက်ရှိနေပုံကိုအတိပေးတဲ့အပိုင်းလေးပါတယ်နောက်ဘုံမေဇုနဲ့ယောဂဇုနဲ့တည်းရဲ့အပိုင်း28ကာရာပါတယ်ဘုံမေဇုယောဂဇုနဲ့တည်းရဲ့အမည်နာမတွေကိုခေါ်တာနောက်နဂါကလုံတို့ရဲ့အပိုင်းက5ကာရာ အရမ်းလည်းကလို့နော်ရံပြည့်ကြပြဒနာပြည့်ကြတောင်းတဲ့တယောက်ရံလိုကြတယ်က봐ရံဘတ်တွေလို့ဒီလိုသမှု့ကြအဲတော့ဦးဇင်းတော်ကတော့က봐ရံဘတ်တွေလာမြမရံဘတ်တွေလာဘယ်လိုရံဘတ်တွေလဲတော့မသိဘူးဘယ်လိုပဲရံဘတ်ပဲဖြစ်ဖြစ်နဂါးနယ်ဂလုံးဟာက봐ရံဘတ်တွေဖြစ်တာတော့မှဘုရားမြတ်စွာဘုရားရှင်ဟာဒီတန်ခတ်ပြိတ္တတဲ့မှာမဟာသမယသုတ်တံကြီးကိုဟောဖို့ညွန်ချံဆူဆုံမှလိုက်တာနဂါးနယ်ဂလုံးခិតတဲ့ခဏတော့ငြိမ့်ချံအေးချမ်းသွားကြတယ်တဲ့နော် နတ်အတုရာတွေနဲ့မာနတ်တွေရဲ့အပိုင်းက3ဂါရ၊အာဂတဇုနတ်တွေရဲ့အပိုင်းက78ဂါရ၊မြမများရဲ့အပိုင်းက3ဂါရတဲ့။မာနတ်ရဲ့နောက်ဆက်မှုနဲ့ပြိတ္တအနေထံအပိုင်း9ဂါရလို့ဖြစ်ပါတယ်တဲ့။မာသမြတ်တို့မှာဂါရပေါင်း87ဂါရရှိပါတယ်เนาะ။ရှေ့စီအရတော်ကြီးရဲ့အမောက2ဂါရ၊မြမမင်းတွေယုတ်ဆိုးတဲ့ဂါရ4ဂါရ၊မာနတ်တွေယုတ်ဆိုးတဲ့ဂါရက7ဂါရ ဗျာရှင်ဟောကြားတဲ့ဂါရက61ဂါရတဲ့နော်မနျုတ်ဆိုတဲ့ဂါရက8ဂါရအဲ့ဒါတွေအကုန်လုံးပေါင်းလိုက်ရင်80ဂါရပေါ့နော်ဒါကမဟာသမယတုတ်မိတ်ဆက်လေးပါဗျာလိုရာပြေวะမဟာသမယတုတ်မိတ်ဆက်လေးပါဗျာသူအကျိုးတရားနဲ့သူတော့ရှိပါတယ်ဓမ္မမိတ်ဆွေညီတို့အကျိုးတရားနဲ့သူရှိတယ်နောက်တစ်ခုကတော့ ဘုကောဂုမျိုးမာဝိတ္တရာဓမာတိုက်တိုက်ဟုတ်စီရောဥဏန္တိယမေတိခြင်းမြင်တဲ့ဒိဝတာပိယတုတ်ခေါ်နတ်တို့ချစ်ရာဒေသနာရဲမဟာသမယတုတ်တော်များဗာတိတော်နေတိယအိဗေဖွင်းနဲ့သာနဏတသာတိဘောရာဓမ္မဆီရဥဆန်ကြီးပြုစုတဲ့မဟာသမယမြန်မာပြန်စာအုပ်ဖြစ်ပါတယ်။မဟာသမယမြန်မာပြန်ဒါရနှစ်ကတော့တော်တော်ကြွားသွားပြီ။နှစ်80လောက်ကြွားလိုက်တယ်။တော်တော်ကြွားပါ အဲဒါတော့တော့များအနေနဲ့ပြောလို့ရှိလို့ရှိရင်တော့လိုရာပြေပါမာသမြတ်သောက်စာအုပ်တွေမကပဲねမာသမြတ်သောက်တန်တွေကိုတက္ကမတွေကိုလက်တွေ့ကြကြခေါ်ပြခြားပြကျင်တယ်ဆိုလို့ရှိရင်တော့ဒီလိုလိုလိုရာပြေပါမာသမြတ်သောက်တော်များနော်လိုင်းနာဆရာတော်ရေးထားတဲ့စာအုပ်လေးကိုလည်းဒီလိုရောကြောင်းယူပါမှာပါ။အော်ဒါဒီစာအုပ်လည်းကြောင်းဝယ်တာပါဗျာ။ဒီစာအုပ်လည်းတော်လေးကောင်းပါတယ်။ဒီလိုလေ့လာနေတာအကုန်မပြည့်သေးပါဘူး။ကျင်းနေလို့ အကုန်မပြီးသေးဘူးဒီကနေတရားလေးတွေကတော့အလွန်ကောင်းတယ်မာသမြတ်ထုတ်တယ်မှာနေတရားအလွန်ကောင်းပါတယ်ခင်ဗျာဆရာမင်္ဂလာပါခင်ဗျာအဲ့တော့ပြဿနာတွေဘယ်လိုပဲကြုံတွေ့ကြုံတွေ့ သိတွေဘလောက်ပဲလေလွင်လေလွင်တန်ဇရတွေဘလောက်ပဲဝင်ဝင်ဈန်တန်ဃာမြားရဲ့အလုတ်ကတော့နေုံလာပြည့်ရောက်လာရင်ဥပုန်ညှောက်ပြီးဥပုန်တွေဖြစ်တဲ့နေုံလာပြည့်မဟာသမယခါတော်နေ့လေဖြစ်တဲ့အတွက်ကြောင့်ဈန်တန်ဃာတော်တွေရဲ့အလုတ်ကတော့ကွဲပြားနေတဲ့လူတွေတိုင်းသားကြီးကိုမောင်နှမတွေကိုညင်ညွတ်အောင်ငြိမ်းချမ်းအောင်ဆောင်ရွက်ပေးရမှာဖြစ်ပါတယ် တပြက်ဘက်ကနေပတ်ပြီးတော့တပြက်ဘက်ကိုမညှို့အောင်မငြိမ်းချမ်းအောင်အပုဒ်တပြင်းဖြစ်အောင်လုပ်နိုင်မဲဆိုရင်လည်းပဲဒါတ भी တော့တို့နဲ့မတင်လျော့ဘောဗျာတမနာဆိုတဲ့အတိုင်းတပြတော်တို့ငြိမ်းချမ်းရမယ်အေးချမ်းရမယ်ကိုယ်တိုင်းငြိမ်းချမ်းမှာကိုယ်တိုင်းအေးချမ်းမှာတပြဘောက်လည်းငြိမ်းချမ်းမှုပေးနိုင်မယ်အေးချမ်းမှုပေးနိုင်မယ်ပေါ့ဒါကြောင့်မလို့ကဘာမီးလောင်ခဲရင်တော့မှကဘာကြီးမီးလောင်ခဲရင်တော့မှ ရတနာတွေအကြီးအကျကြီးဖြစ်နေခဲ့ရင်တော့မှတပည့်တော်တို့ခုံကြီးတွေရဲ့အလौကညီတော်တော်များရဲ့အလौကဘယ်ဘက်ကမပါပဲနဲ့၄လပြည့်နေရောက်ရင်တော့မဟာသမယအခါတော်နေ့ဖြစ်ငြိမ်းချမ်းရေးတရားဟောရမှာပါပဲငြိမ်းချမ်းရေးတရားဟောရမှာပဲနာနိုင်သူကနာကြလိမ့်မယ်မနာနိုင်သူကတော့မနာကြဘူးပေါ့ဟောတရားကိုအေးအပြေတည်စွန့်တော်သုံးတော်တိုက်ချင်လာပါတယ်တဲ့ပညာရှိသူတော်ကောင်းတွေတပည့်တော်တို့ပြောတယ်မဟုတ် ပညာရှိသူတော်ကောင်းတွေကမိုက်တဲ့သူတွေကြောင်းကြိုးမသိတဲ့သူတွေအမှန်အမှန်ကိုမသိတဲ့သူတွေကိုတဲ့တရားကိုအေးဖြော်ပြီးတဇွန်းတော်သုံးကောတိုက်ချင်လာပါတယ်တဲ့တို့တော့လည်းမပြူငါသူငါမိုက်တို့မှာမောဟိုက်လို့ရှုံကြပေါတန်တဝါတန်တရာတော်တဝိုက်မှာမျောလိုက်ကြအောင်တဲ့တန်တရာတော်တဝိုက်မှာမျောလိုက်ကြအောင်ဆိုပြီးတော့ပညာရှိသူတော်ကောင်းတွေကနောက်ဆုံး ပြန်ဟောတော့ဟောတယ်ပြောတော့ပြောတယ်ပြောတော့လဲပဲလိတ်ကြောကြောင်ကပျောင်ချောချောဖြစ်နေတဲ့အတွက်ကြောင့်တကဲ့ပညာရှိသူတော်ကောင်းဆရာတော်ကြီးတွေကဥပေက္ခပြုပြီးတော့ထားလိုက်တော့တန်တရာဒေါတဝိုင်မှာညှောလိုက်ကြတဲ့အဲ့ဒါလူမိုက်တွေများလာတာပေါ့လေနော်ဒါကြောင့်ပညာရှိသူတော်ကောင်းဆရာတော်ကြီးများရဲ့ဥပေက္ခပြုမှုကိုမခံရအောင်တရားတော်များကိုလည်းနှာယူနှာယူတဲ့အတိုင်းလဲပဲကျင့်သုံးကြရမှာဖြစ်ပါတယ်အဲ့တော့ ခေါ်တဲ့ပုံစံကြီးကိုယ်တိုင်ကလည်းပဲကျင့်သုံးကြရမှာပါ။တပြည့်တော်တို့တပြည့်တော်တို့မိသားစုတွေကညီကိုမောင်နှမတွေနဲ့တခြားကမိသားစုညီကိုမောင်နှမတွေနဲ့ရံဖြစ်ခဲ့ရင်တပြည့်တော်ကိုယ်ညီကိုမောင်နှမတွေဘက်ကပါလို့မရပါဘူး။မှန်တယ်ဆိုတိုင်းလည်းပါလို့မရသေးဘူးခင်ဗျာ။ပါလို့မရဘူး။ခေါင်းကြီးဆိုတဲ့သဘောကပါလို့မရအောင်။လူကြီးတို့ဥက္ကဋ္ဌတို့ပါတို့ဆိုရင်တော့ပါဖို့ခင်ဗျာ။ဒါပေမဲ့လို့ အော်လားဖုန်းကြီးတွေရန်တန်္ဃာရီဖြစ်တဲ့အတွက်ကြောင့်မလို့ကို့မိသားစုတွေကညီကိုမောင်နှမတွေနဲ့တခြားမိသားစုတွေကညီကိုမောင်နှမတွေနဲ့ရန်ဖြစ်ရင်တပည့်တော်တို့ကငိမ့်ချအောင်အေးချမ်းအောင်ပြောဖို့အရေးကြီးအမားအမန်ပေါ်ဖို့ဆိုတာကတော်တော်လေးကိုမလွယ်ဘူးဒါကြောင့်မယ်လို့ငိမ့်ချချည်ကိုစပြီးတော့ဟောရတယ်သူရဲ့ကိုညီကိုမောင်နှမတွေကိုလည်းပြောပြနိုင်စွမ်းရှိတယ်ဆိုရင်ပြောပြပြီးတော့တခြားတော့ညီကိုမောင်နှမတွေတခြားမိသားစုရဲ့ညီကိုမောင်နှမတွေကိုလည်းပဲကို့မိသားစုအแทညီကိုမောင်နှမတွေလိုပဲ တဘောထားပြီတော့ပြောပြပြောပြလို့တဘောမကြဒေါသတွေထားရင်လည်းပဲဘယ်တက်နိုင်မလဲကိုလောက်ရမယ့်အလုပ်လောက်ရမှာပဲလीကိုလောက်ရမယ့်အလုပ်ကိုလှုပ်ကြရမှာပဲဒါကြောင့်လောဒီတော့ရညီတော်နောင်တော်တွေဘုရားတို့ဘာသာအတွက်အလုပ်လုပ်တယ်သာသနာအတွက်အလုပ်လုပ်တယ်လူမျိုးအတွက်အလုပ်လုပ်တယ်ဆိုတာကြီးကိုမပြောခြင်းမပါဘူးသို့တော်လည်းပဲဒီတော့တို့ဒီသာသနာပေါင်းမှာရှိတဲ့အတွက်ကြောင့်တင်ကန်းဝတ်ထားတဲ့အတွက်ကြောင့်မို့လို့ညီတော်နောင်တော်များအနေနဲ့လည်းပဲ အခုချိန်ဒီကာလမှာဘဲမယက်မတည်ပဲနဲ့ဘဲမမယက်တည်ပဲနဲ့ဘုရားရှင်ရဲ့ချက်မှတ်ထားတဲ့လမ်းစဉ်အတိုင်းမည်စီမှာဗတိဗရာကြအောင်ယက်တည်နိုင်ရင်တော့ပိုပြီးတော့အကောင်းဆုံးပါပဲကာမတုက္ကန်ဠီကညုယောကအစွန်းအဋ္ဌကိလမထာညုယောကအစွန်းနေအစွန်းတစ်ဖက်လွတ်ပြီးတော့နေနိုင်ဖို့ဆိုတာကတော့မလွယ်ဘူးတိုးတော်လည်းပဲ နေနေအောင်စူးစရာမှာပေါ့ကာမတုခံလိကမှုယောကအဆွန်ကိုအလွယ်တကူပြောရလို့ရှင်တော့လောဘအဆွန်ပေါ့ဗျာအဋ္ဌကိလမဒနုယောကအဆွန်ကိုအလွယ်တကူပြောရရင်တော့ဒေါသအဆွန်ပေါ့ဗျာအဲ့လိုတစ်ခါလိုချင်တယ်တစ်ခါကမချိနဲ့ဘူးတစ်ခါကလိုချင်တယ်တစ်ခါကချစ်စီချင်တယ်တစ်ခါကမချစ်စီချင်ဘူးတစ်ခါကရစည်ချင်တယ်တစ်ခါကမရစည်ချင်ဘူးတစ်ခါကတည်စီချင်တယ်တစ်ခါကမတည်စီချင်ဘူးစသည်အားဖြင့် အဲ့ဒီလိုလောဘနဲ့ဒေါသဒွန်ဆွဲပြီးတော့အစွမ်းရောက်နေမယ်ဆိုလို့ရှိရင်တပီတော်တို့တွေရဲ့တွားနေတဲ့လမ်းကြောင်းတွေအကုန်ပျောက်သွားမှာဖြစ်ပါတယ်ခင်ဗျာအဲ့တော့စကားဆိုတော့မြားရင်အမပါတက်တဲ့အတွက်ကြောင့်မလို့တပီတော်ဒီလောက်နဲ့ပဲရထားပါမယ်ဒီကလူရင်းကတော့မဟာသမယတုမိတ်ဆက်ဖြစ်ပါတယ်ခင်ဗျာနေုံလမ်းပြမဟာသမယအခါတော်နေမှာညီတော်နောင်တော်များအနေနဲ့မဟာသမယတုဂံကြီးကိုတနည်းပြဖြစ်မဟာသမယတုတန်ကြီးတွေကနဂါးနဲ့ဂလုံး တရားနဲ့အသူရာတို့စစ်ဖြစ်ကန်ီးမှာစစ်မဖြစ်ဘဲနဲ့မြတ်စွာဘုရားရှင်ရဲ့ဇ가တော်တရားတော်တို့ကို나ယူမှတ်သားပြီးတော့လိုက်နာကျင့်သုံးတဲ့အတွက်ကြောင့်ငြိမ်းချမ်းရေးရသွားကြပါတယ်။ကပိလဝတ်ပြည်နဲ့ကောလျာပြည်ဟုတ်လား။သူတို့လည်းပဲငြိမ်းချမ်းရေးရသွားကြပါတယ်။သာသနာလည်းစည်ပင်ပြန့်ပွားတိုးပါခဲ့ပါတယ်။ဘယ်ဘက်မှဘုရားမြတ်စွာဘုရားရှင်မယက်ဒီခဲ့ပါဘူး။ တက္ကဝတပိတော်တို့ညီတော်နှောင်တော်များဆရာတော်သင်္ကာတော်များ ਆ နေပြီးတော့တိတော်တို့မဟာသမယတုတ်ကိုနေုံလာပြည်နေမှာကောင်းကောင်းမွန်မွန်နဲ့ဟောဖို့ညွန်ကြားနိုင်ကြပါစေလို့တပိတော်အားဆုတောင်းမေတ္တာပို့တာအပ်ပါတယ်ဗျာတပိတော်တို့ညီတော်နှောင်တော်ဆရာတော်သင်္ကာတော်ညီမတော်အမတော်ဆရာလေးဆရာကြီးပေါ့လေအားလုံးပဲနေုံလာပြည်နေအတွက်မဟာသမယတုတ်တန်းကြီးဟောဖို့ညွန်ကြားနိုင်အောင်ကြိုးတင်ပြီးတော့ ပြန <cin> ်ပ <icon> <itu> ြန်ဒါကြပ uh ါလ <sh> <asy> ိ uh <iro> ု့ပြောရင်ဖျားပြီးတော့ရဲစကားကိုဒီလောက်နေပဲနေဝန်ကံပတ်အဆုံးသတ်ပါတယ်ခဗျာဆရာတော်တန်ခတော်ကြီးကြီးနေတဲ့အတွက်ကြောင့်ဖြားပြီးတော့ဥတည်มาတယ်ခဗျာအာမင်္ဂလာပါဗျာရှင့်မုဏိဝရကြီးနေတဲ့ဆိုတော့ကြဗယာလေးတွေတင်လိုက်ပါမယ်ဗျာတမာပရိပါဇနီယသုတ်က ကဗျာလေးတွေတော့တင်ပြလိုက်မယ်။အဲတော့ပါဠိတော်တွေအနတ်တွေမဟောနိုင်မပြောနိုင်အချိန်မရရင်တော့မှကဗျာလေးတွေအတိုင်ချအတိုင်ပေးပြီးတော့အဲ့ဒီကဗျာလေးတွေအတိုင်အတိပယ်လေးတွေပေါ့ပြောပြရင်းနဲ့ဒီလိုတော့ရရဲ့ခြေပါသူခြေပါသောတခါရကမာတွေရကွက်သူရကွက်သောတခါရကမာတွေကိုဟောကြရမှာပေါ့ဗျာပြောကြရမှာပေါ့။အာရှင်အိမ်တော်ပါသားမင်္ဂလာပါဗျာ။မင်္ဂလာပါဗျာ။ ຍໍອຊິນອີ່ລອກມິງລາວ່າບະດຽວດຽວວ່າດໍជីແດນໍດໍດີດຽວດຽວຕະບາຍ ên ອວາຍ ên ແດເສຍອາດໍជីດີກໍເສຍອາເລົ່າຖິ້ມເມົາວ່າດີດີດໍແຍຍີ້ດໍນໍດໍລີ້ດີຫົວບໍແອຕະດິນຕົງບໍຕະບາອະຫນີແດອ່ຈັນຍັນຢູ່ແດສະກາດີຜິດໄປແດບະຍາ ရှင်အေဒီကတဲ့မင်္ဂလာပါဗျာဥဒင်ရှားပါဗျာဆရာတော်ဦးနရိန်ဒါတော့ဆင်းတော်ပြီထင်တယ်မော်လာမြန်ဆရာကျဆရာတော်ဦးနရိန်ဒါတော့ကျွန်တော်ကြည်ပေးတယ်ဒါမှသမယတော့မိတ်ဆက်လေးဖြစ်ပါတယ်ဗျာမာသမယတော့မိတ်ဆက်လေးကိုတော့ကျွန်တော် ပြောပြီးသွားပြီဖြစ်ပါတယ်။တခြားစကားရတယ်တော့တော့ပြောတော့ပါ။အဲမာသမယံတို့ဒီစာအုပ်ပါလေ။ဒီစာအုပ်လေးတော့ရိုက်ပြတာ။ဒါစာကြောင်းမြန်ချင်းဖြစ်နေတာ။စာကြောင်းမြန်ဖြစ်နေတော့ဒီစာအုပ်ဝယ်ခြင်းလည်းဆိုရင်ပခုတ်ကူမျိုးမာဝိတုဒါရမတိုက်တိုက်ဥဆရာတော်ဥဏန္တိယမထေကြီးမြန်သောဒေဝတာပြိယတုခောဏတုချရာဒေသနာမာသမယသုတ္တောမြတ်ပါဠိတော်နှိပ်ရာအိပယ်ဖွင်း။ ကြော်ဒီသားဟောတော့လိုရာပြည့်ဝမာသမြတ်တုတ်တော်များဖြစ်ပါတယ်ဗျာလှရနေလားဆရာတော်ရေးတာနော်သူကလေးတဲ့ဆရာတော်ခေါ်ပါလေဗျာမောင်မျိုးအောင်မင်္ဂလာပါတဲ့ခြေစုတရားတော်ခြေစုတင်ပါဗျာတခါကြီးဇော်ဇော်နိုင်ဟောလိုက်ဟင်မင်္ဂလာပါเนาะအာခြေစုတင်ပါ အကြည့်ရှုပေးကြတဲ့ညီတော်နှောင်တော်များ၊ညီလေးဆရာကြီးများ၊ညီမတော်မတော်များ၊ဓမ္မမိတ်ဆွေကြောင်တော်များအားလုံးပဲကိုယ်ဤကျမ်းမာခြင်းစိတ်ဤချမ်းသာခြင်းနဲ့ပြည့်စုံကြ၍လတ်နဘေးယောဂဘေးငတ်မို့ခေါင်းပါးဘေးတွေကနေပြီးတော့အများဆုံးကျန်းစင်လို့ယောက်ကြပါစေလို့ဆုတောင်းပေးပါတယ်ဘာလေး